Nadie tome y de bueno, Dario. O tiro con la rojillo, nadie tome y de sobre pelea. Así que, pero que vea. Sobre esa área, ¿verdad, tío? Mira, que no te nadie con nadie, ¿verdad? Dabi melo, le guiso y mabe llama. Se me pide igual a mí. Son de buen dragón, ya, se me pide un pene. Lo voy a ir, pide un pene. Son de la de coche, ¿verdad? Ahora, dale, emu de bolo, sí. Emu de bolo, sí. Dale, me, se me pide un tío, no tome la tabla, ¿verdad? Oh. Pégate, no. Mira, para ir a eso, tío, ¿verdad? Le guiso más allá, ¿no? ยังหัวเอาพี่ให้เอาจะเว้ากับตัวมาหัวเพื่อนเลยอะไรวะเอ็มยูมาเลยได้ยังจะรอจะรอดีเพื่อนเลยอะจะรอไอเอ็มยูชาวเวอร์เซ่เว็บของท้าวชาวยาจูเรนมีอาร์เรนไนจีตงในยี่เว้ยโอเคสำหรับไอเอ็มยูชาวเวอร์เซ่จะรอมีอาร์ไนจีตงในยี่เว้ยไปไปแต่เมื่อแต่ตงเว้ยจีแต่ตงเว้ยจีไนจีตงในยี่เว้ยไปไปเลยสำหรับไอเอ็มยูชาวเวอร์เซ่จะรอมีอาร์ไนจีตงในยี่เว้ยไปไปเลยแต่เมื่อแต่ตงเว้ยจีแต่ตงเว้ยจีไนจีตงในยี่เว้
ွေးချောင်မီယာနဲ့ရိုင်းနိုင်တော့လုံးဝတကယ်တော့ restaurant ပါဆိုတော့ဒီပွဲပြီးွားရင်ဒီလိုပဲ number 1 button buzzer တို့ dryer တွေပွဲတွေရှိပါမယ်နော်ဆိုတော့အဲချောင်းနေတဲ့အတွက် review ရှင်းပါကြလေးတုံးသားလေးဆိုတော့မီယာနေနဲ့ကတော့ကျွန်တော် age ပဲရောဆိုတော့လေကင်းအရန်ကြသွားမယ်ဆိုလို့ရှိရင်တော့အဲအဲ့ဒီဘက်ကမီယာကိုတော့သွားပြီးတော့ shutdown တော့မရဘူးအဲဒီပွဲလေးကနည်းနည်းပွဲလေးကနည်းနည်းပွားကြည့်ကောင်းမယ်လို့တော့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ချောင်းဖက်ဆက်မီယာကို3သိန်းကြီးဆော့တဲ့ပလေယာဖြစ်နေတဲ့အတွက်ကြောင့်မို့ပဲဖြစ်ပါတယ်ချောင်းဖက်ဆက်မီယာ3သိန်းကြီးကနိုင်ကြီး3သိန်းကြီးကတော်တော်ကြားရတယ်ဗျာဒီကများသွားပြီးချောင်းဖက်ဆက်ချောင်းတော်မှာတစ်ဖက်3သိန်းကြီးနိုင်ကြီး2သိန်းကြီးလောက်ပဲများသွားပြီးရှိရများတယ်နောက်ပြောဘိုင်ဝမ်ပွဲကိုတစ်ဖက်တစ်သိန်းကြီးနိုင်ကြီး3သိန်းကြီးပွဲဆော့တဲ့ပလေယာတော်တော်ရှားပါတယ်เนาะတော်တော်ရှားတယ်ကျွန်တော်ပြင်ပါဆို9သိန်းကြီးကအများဆုံးပဲဒါ3သိန်းကြီးတော့ဒါများတယ်လို့ပြောလို့ရတယ်ဗျာစကွက်ဖက်သက်စကွက်တော်မှာတစ်ဖက်တစ်သိန်းကြီးလောက်ပဲခြားတဲ့ပုံစံမျိုးအနေထားတစ်ခုမှာကိုလင်းလေးနေတယ်မီယာကင်ပြီးတော့ IMU ချောင်းအောင်ပဲရိုက်သွားမလားကဲโอเคချင်းနေကောင်းတယ်ကျွန်တော်ဖတ်ဘလော့ရအောင်မလားတာကြီးကိုဖတ်ဘလော့တော့မပေးရတာကြီးအားရီကင်းကမပေးတာတော့ပိုကောင်းတယ်เนาะနေကင်းလေးပဲဆိုရင် AC တတရာလေးပဲလို့မီယာဟိုက်ကောင်းတစ်ဖက်ပါညာလေးတွေအစီအပြေဆိုတော့လေကင်းလေးသာဆွဲပြီးတော့ဆော့ပါဂိမ်းနံပါတ်1ကတော့မီယာနိုင်တော့လုံးဝမောင်းမထကုန်ဘူးငါဆော့ဦးရဲ့6ငါရှုံးနေအဲ့ရပါတော့3မိနစ်3ရေးပြကြာတော့ဟဲ့ရေဘွာမွား IMU အားပေးနေဟာတဲလီရှယ်လေးပါတဲလီရှယ်လေး notify လေးလုပ်ပေးကြကြလို့ရပါတယ် YouTube brother လေးလေး subscribe လုပ်ကြတယ် subscribe လေးလုပ်ပေးကြကြပါဒီပွဲဆောင်ရင်ဆောင်ရင်ကြည့်လို့ကောင်းပဲပွဲတစ်ပွဲပဲဖြစ်ပါတယ်ဆောင်ရင်တော်တော်ကတော်တော်ကြည့်လို့ကောင်းပဲပွဲတစ်ပွဲပါနော်ညာကျွန်တော် page မှာတော့ကျွန်တော်အနေနဲ့ကျွန်တော်တို့4000ကြီးရစပြီးရောဘိုင်းဝေးလာပြီးဆော့လို့ရပါတယ်ဒေါ်ချိုမင်္ဂလာပါ okay ပါပဏ္ဏပဒမီယာ6လားပြောလိုက်ရအောင်ပဏ္ဏကြသိပ်မလို့နော်ဆိုတော့ကျွန်တော်တို့ fan site တွေအောင်နေပါကျွန်တော် attach me မြန်တဲ့ကျွန်တော်ဖန်တဲ့ပုံစံမျိုးလေးကိုတော့ကျွန်တော်ထဲထည့်ထားလိမ့်မယ်ကျွန်တော်မီယာ player အနေနဲ့ကျွန်တော် expert ဆိုတဲ့ပုံစံမျိုးလေးမှာကျွန်တော်လေကင်းနောက်ကတော့ကျွန်တော်ကြည့်နေတယ်ကျွန်တော် IMU ချောင်းနဲ့မီယာနဲ့ရဗျာပွဲအရင်ပြတ်သွားရင်တိတ်ပြီးတော့ကြည့်လို့မကောင်းဘူး IMU ဒီမှာပြောနေရတော့နည်းနည်းပါးပါးလေးအချိန်လေးဆွဲပြီးတော့လေကင်းလေးဝင်တော့စော့နေချင်ပါတယ်အဲပွဲအရင်ပြတ်သွားရင်ကြည့်လို့တိတ်မကောင်းဘူးဗျာဒီလားနေပါဂိမ်းဝါတော့ဝင်သေးတယ်ဗျာဒီလားနေပါအချိန်လေးဆွဲပြီးတော့စော့နေချင်တယ်ဗျာနော်အမေလေကင်းရဝိုင်းတော့ကျွန်တော်တို့မေးပြီးချောင်းချုံးလောက်ကများတယ်လေကင်းရတော့ချောင်းချုံးလောက်ကတော့များတယ်ဒါပေမဲ့ဘယ်လိုပြပြမလဲချောင်းချုံးကများတယ်ဆိုရင်အချက်တစ်ချက်ကဘာလဲဆိုတော့ထားတော့မေးပြီးချောင်းကဒီစကေးဝမ်းတစ်ချက်ဟိုဘယ်လိုပြဒီကောင်တော့တုံးနေနဲ့မီယာကိုမိပြီးတော့ဝမ်းလေးလောက်ထိုးပြီးတော့ဇဝင်းတော်ကိုဖျက်ကန်လိုက်လို့မီယာပလေယာပြန်ပြန်မပြန်ရင်တော့တိုင်ဆက်ပြီကဲโอเคဆိုတော့ဖက်ဘလော့တွေကတော့မီယာပလေယာကြတော့ကြပါပြီဆိုတော့ကိစ္စမရှိသူသားကြီးလို့နော်ဒါဂိမ်းနဲ့ဘောဝိုင်းပဲရှိသေးတယ်မီယာကလည်းဘယ်လိုပြောပြရမလဲဒီမှာ redefinition ပါညာလေးနဲ့သုံးမယ်ဆိုလို့ရှိရင်တော့ပိုကောင်းမယ်လို့ထင်တာပဲဘာဖြစ်လို့လဲဆိုတော့လေကင်းအရင်ကြဝိုင်း Aesphere ကဗျာထင်သလောက်ကြီးတိတ်မကောင်းဘူးလို့တော့ထင်တာပဲကောင်းတာကောင်းတယ်ဒါပေမဲ့အရင် redefinition တော့မကောင်း redefinition ဆိုရင်အာဒီဂိမ်းနည်းနည်းပပဖန်လို့ရတယ်ဗျာအဲ့ဒါကူကြည့်ဒါပေမဲ့ချောင်းရဝင်လုံးပါဆိုတော့ပြောလို့တော့မရအောင်ဟာဟုတ်တယ်ဟုတ်တယ်ဗျာမှန်တယ်ဗျာမှန်တယ်ဗျာမှန်တယ်ဗျာဆိုတော့ 2K okay ဆိုတော့ hero game 2K ကို3မိနစ်ကျော်ပါတော့ကျွန်တော် IMU ချောင်းနေနဲ့ကျွန်တော်ပိုင်တော့ပိုင်ဆိုင်သွားခဲ့ပြီဆိုတော့ first item လည်းကျွန်တော် hyper seal ထွက်သွားပြီဆိုရင်ဒါကူက second item နေနဲ့ကျွန်တော်ဘယ်ကောင်ခဲ့ပါလဲ
မီးယာပလီယာနေတဲ့တော်တော်လေးမှတော်တော်လေးအချိန်နေဆိုးနေတဲ့ပုံစံမျိုးလေးမှတော့ရှိတော့လေရှိထားသေးတယ်ဒါပေမဲ့ဒီပွဲကလုံးဝ real literally 93 ကြီးပွဲဖြစ်ပါလိမ့်နော် 93 ကြီးပွဲတော့ဒါတို့ဒီလိုပုံစံမျိုးဟီးရို93ကြီးဆိုးတဲ့ပလီယာတကယ်ဘယ်လိုပြောပြဆောင်းရင်းချရပါသားဒီလိုဒီလိုအချိန်နေမျိုးမှာပါဆောင်းရင်းတော့ရှားပါတယ်ဘရဒါနော်တော့ရှားပါတယ်อ่านายตองนี่เย้ป่วยโหว่ะอะแน่တော့ไฟเตอร์บัตเตอร์ไฟเตอร์เราซ้อเนี่ยมาจ่อลักแก่ดิเตียอะกูอ่ะมีอ่ะบัตเตอร์ช่องเนาะช่องอ่ะเนี่ย IMU ช่องขึ้นนี่ในฐานนี้ตะคู่มาเนเน่ย่อตายบัดนี่เลยสักแกให้เนี่ย BOD ไปแท้มะล่ะดาวโกแกมไปตั้วมะล่ะสอกูเล่นๆนี่เนี่ยฮีโร่กี้3กองจ่อเตยတော့เตยท้าได้เลยเปียเนาะฟัสไซด์เนี่ยไม่ถั่วท้าได้โอเคจ่อกูเผี่ยวพี่จ่อเปียတော့เปียท้าได้เลยโซบิเม้โลเล่นลงมาเว้ยจ่อเตยတော့เตยท้าได้ป่ะพี่စကေးနံပါတ်2လေးဆက်မှတ်ပြီးတော့မှကျွန်တော်ရောက်ပါပြီစကေးနံပါတ်2မှာတော့အကောင်းဆုံးပုံစံမျိုးနဲ့လာမယ်လို့တော့ထင်ပါတယ်အဲ့ဒါလုံပွဲမလားအဲ့ဟောဆွေးမေးပိုင်းပဲပြေးပါလုံပွဲလုံပွဲရှိလားလုံပွဲရှိရမြင်ဘူးလားလုံပွဲရှိရမြင်ဘူးလားဆွေးမေးပိုင်းပဲပြေးပါလုံပွဲရှိရမြင်ဘူးလားဟာရဲစားပြီပါဘယ်အပိတ်နေလာမားရတော့လားကျွန်တော်မနေတော့ကျွန်တော်လွင့်အောင်မလွင့်တော့ခြေပွဲကများတော့ပြီကျွန်တော် free way အပျော်ကြီးတော့အပျော်ကြီးကျွန်တော်ပြောလိုက်တယ်ကြာတော့ fan map ပုံစံမျိုးလုပ်ရင်လုပ်ပေးလိုက်ဒါပေမဲ့ခြေပွဲဆိုတဲ့ဥစ္စာကတော့ကျွန်တော်ခြေပွဲဟုံးမှာပဲကျွန်တော်ပြောတယ်အဲ့တော့သူများရဲ့တို့ဘယ်လိုပြောပြမလဲဒီပွဲကြီးက330ပွဲတော့340ပွဲအဲ့တော့ကျွန်တော်ရှောက်မပြောချင်ရှောက်လည်းမရေးချင် okay okay တော့ကိစ္စတော့မရှိဘူးတိုင်းရောနော်နည်းနည်းပေါ်မှာလေကင်းလေးဆွဲတိုင်းတော့ပို့ပါမယ် I am you လေကင်းဆွဲပြရရင်နည်းပါလေပေါ်ဝေးလာအောင်ပဲဒီမဲ့ live ကိုကြည့်နေပါလို့ဒါကျေကိုကြည့်နေတော့နေရင်းဆွဲလိုက်တော့တော့မီယာစကဲကိုကိုယ်ကြီးကြည့်နေပြီနော်အပြတ်တက်ရအစိမ်းမပြေဘူးဟုတ်တယ်ဗျာဒီကောင်ကလည်းလူးကျင်နေဟိုဘက်ကကောင်ကလည်းမပြေဘူးအာရင်ပြောရတယ်ဟာတောင်းရဒရာဂွန်အိုးကျော်အိုးကိစ္စအရကိစ္စအရကွာအဲ့တော့ဒီမလုံးတော့တင်တာနေပါညားနေတင်တာဒီဘွဲကိုမညာဘူးလေမညာဘူးမညာဘူးအာရင်ဘီယာတော့ဘီယာဝှချရတယ်ဗျာအဒီဝဲပြီးသွားရတကယ်ကြီးလို့ကောင်းနေမယ်ကြီးလို့ကောင်းမယ်ဆိုတော့ Global Number 1 Badan Badan Try ရဆိုတော့လေအကွေက93ကြီးပွဲ Badan Global Number 1 Badan နေအဲ Badan နဲ့အခုလက်ရှိတိုင်ကြီးက Global Number 5ပေါ့နော်မီယာကကျွန်တော်တင်နိုင်အောင်နိုင်တယ်နေဒါပေမဲ့လို့လေကင်းဆွဲမှာပဲရမှာအစင်မပြေဘူးအဲ့လိုကြီးချောင်းတဝဲ Dragon ရရင်အစင်မပြေဘူးဖြစ်နေလို့ဟိုမှာပြတ်တက်ကြီးဖြစ်နေဟေးစိုးစက်လက်တဲ့ Good job ပဲအာမီယာအဲ့လိုလူတန်းနေတာတိုင်ပတ်နေပြီကြောင်ပြောင်းနေတော့ဖဏတော့သူကဖဏတော့မတတ်နိုင်ဘူးမင်းတို့မဟုတ်တော့ဘူးကမင်းတို့မဟုတ်တော့အတူတူတော့ပါဘန်းနဲ့မြန်မာငွေလေးကနည်းနည်းပပတော့ခွာတော့ဗျာနည်းတရာကျော်လောက်တော့ခွာတော့အော်ဟုတ်တယ်ဒါနဲ့အင်းတို့တပေါက်တော့ရှိတယ်အင်းတို့တပေါက်တော့ရှိတယ်ဒါပေမဲ့အစင်မပြေဘူးဒီဘောတော့၃နေနဲ့တတ်သွားမလားအိုးတိတ်ကနေတော့ဒါနဲ့ပြန်တော့ဒါလို့ပြန်တော့ပြန်တော့ဗဟီရိုကရမ်းမပေးနေလေဆိုရင်ဒီလိုကြီးကရမပေးနဲ့လေလေးဆွဲပါကွာစစ်ကြီးကိုပါရင်မီယာရဲ့ဒေးအိုင်ဒန်ကတော့တော့ maybe item 3ခွက်တော့ထွက်သွားရင်မီယာပလေယာကောင်းကောင်းကောင်းနိုင်3ခွက်တော့ပဲဗျာ item 3ခွက်တော့ပဲ item 3ခွက်တော့ပဲစင်မပြေတော့ဟိုဘက်ဟပ်တာစီထွက်သွားပြီဟိုရှိတဲ့ခရီးလေးတွေပဲစားပြီးတော့လဲတော့ဗတင်ပါညာလေးရှောင်လိုက်ဗျာမီယာပလေယာဆိုရင်တည်ရဗျာလေကြီးမှစကြမ်းတော့ရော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 ကဲဟိုကဲဟိုပေါ့မီရာမန်နေတာယောဟေးဟီရိုကေတကောမီယာပလေယာဘယ်တော့ကိုလေးလေးတော့ကွာအဲ့ဒါဟီရိုကေတကောပေးလိုက်တာကွာကိုလေးလေးစတင်တော့အကျဲပါလေဟုတ်တယ်ဗျာအားပေးလိုက်ပါအားပေးလိုက်ပါဦးပထိုင်းရမဲကြများတော့ပြင်ဆော့တယ်ကျွန်တော်ကြည့်ရသလောက်လေထိုင်းတော့မြန်မာပြည်တော်များကြီးဝဲလာဆိုတယ်တချို့ကြောင့်ငါအပေါင်းကြီးအလိုတသိန်းကြီးဒါမဲ့အဒီလိုပုံစံမျိုးလူတွေကနည်းနည်းရှားတယ်ရှားတယ်ဆိုတာကကျွန်တော်ကဒါပွင့်နေပြောတယ်ကျွန်တော်လိုက်ရွှေမှာနိုင်ငံမတူလာမစော့စီချင်ဘူးအခုတော့ဒီပွဲမှာဆိုအန်ယူတိုင်းလက်တယ်ဗျာပထမပွဲမှာဆိုရင် bro ထိုင်းရလူတွေမလေးရလူတွေတော်တော်လိုင်းလက်တယ်ဆိုတော့ကျွန်တော်မစော့စီချင်ဘူးဘာသာလို့နိုင်လက်လက်ချင်းဆိုတော့ဟုတ်ရရှော့အားရမို့ဟိုတကယ်လို့စော့ရင်လည်းဆိုရင်တော့လုံပြီးတယောက်တစ်ပွဲပါညာလေးလုံပြီးခုနဒီပွဲပြီးသွားရင် Global Number 1 Badan တို့ပွဲကလည်းထိုင်းနဲ့မြန်မာနဲ့ပဲများသောအပြင်တော်တော်များများတော့ထိုင်းရလူတွေများသောအပြင်ကတော့ဆော့ကျင်ကြတဲ့လူတွေများဗျာ live stream မှာပဲဆော့ကျင်တယ်အဲ့လိုပုံစံမျိုးလူတွေကတော့များ okay ကျွန်တော် first side ရင်ခလော
ဖတ်တိုင်းတဲ့ကလောနဲ့စကန်အိုက်တဲ့ဝင်တော့ကလောက်သွားလိုက်တော့ဘူကောင်းနေမယ်ဝင်တော့ကလည်းတော်တော်ကောင်းတယ်အဲဒက်ဖန်နေပါရင်ညာပါလို့ရှိရင်တော့ဒက်ဖန်အသေးလေးကိုထည့်ထားတင်တယ်လို့တော့တင်တယ်နော်ဆိုအသေးလေးရှဲလေးမျိုးကတင်အသေးလေးရှဲလေးတွေလုံပြီးတော့ကုညီပေးခဲ့ကြလို့ရပါတယ်အားလုံးပဲမင်္ဂလာပါကဲနော်လန့်နေပြီမိယာပလီကလန့်နေပြီတာကြီးအဲ့ဟိုအောင်ပြေဟိုအောင်ပြေခိုင်းတော့တော်ရတော့တော့ဘာဖွင့်လေအဲ့ဒါကအင်လူပြပါလေတာကြီးအယုံလို့ကြုံဖွင့်လိုက်လေတာကြီးဟာတော့နေပြန်ရောဂလိုဘင်းနံပါတ်1ပတဲဝင်ခဲ့လိုက်ဝင်ခဲ့လိုက်တော့ဝင်ခဲ့လိုက်တော့အဆင်မပြေတော့ဒီဘွေးကြီးဆောင်းရက်ပြတ်တော့